င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း BNN ရဲ့ဒီကနေ့ဖေဖော်ဝါရီလ19ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတူ16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မကအမီပါ။ဒီနေ့မှကြားကြရမယ့်သတင်းတွေကတော့မိုးပြဲတိုက်ပွဲအတွင်းမှာမြို့ကန်တပ်တောင်းလောက်ပိတ်မိနေပါတယ်။ကော့ကရိတ်မြို့နယ်မှာစစ်ကောင်စီတပ်ကပစ်လိုက်တဲ့လက်နက်ကြီးကြီးကြောင့်အမျိုးသမီးတယောက်သေဆုံးသွားခဲ့ပါတယ်။နောက်ပိုင်းမှာတော့ AR မြစ်အတွင်းမှာရွှေတူးဖော်မှုတွေကဒေသခံတငါသေးတွေအပေါ်ဘလို့မျိုးတက်ရောက်မှုဖြစ်စေတယ်လဲဆိုတာတွေကိုစူးစီးတင်ဆက်ပေးထားပါတယ်။သတင်းတွေကိုတော့ကျွန်မနဲ့အတူဆိုင်းမွန်းကနေတင်ဆက်ပေးသွားမှာပါရှင်။ရှမ်းပြည်တောင်ပိုင်းမိုးပြဲမြို့မှာစစ်ကောင်စီနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တို့ဖြစ်ပွားတဲ့တိုက်ပွဲကြားမြို့ခံတပေါင်းနီးပါးမြို့ထဲမှာပိတ်မိနေတယ်လို့ဒေသခံတွေကရှမ်းတန်းတော်စစ်နေရင်ဌာနကိုပြောပါတယ်။ဖေဖော်ဝါရီလ15ရက်နေ့ကစပြီးကနေ့ထိတိုက်ပွဲပြင်းထန်နေပါတယ်။စစ်ကောင်စီတပ်ကတင့်ကားပါအုံပြုပြီးဂုံချောင်းထိုးစစ်ဆင်တိုက်ခိုက်တာတွေတိုက်လေရင်တွေနဲ့ဝေယံကနေတိုက်ခိုက်တာတွေကြောင်းမိုးပြဲဒေသခံတချို့တော်ထဲထွက်ပြေးတိမ်းရှောင်နိုင်ပေမဲ့မြို့ထဲမှာတော့လူတပေါင်းထက်မနည်းပိတ်မိနေတယ်လို့မိုးပြဲကယ်ဆယ်ရေးအဖွဲ့ဝင်တဦးကပြောပါတယ်မိုးပြဲမြို့ဒေသခံတွေဟာမြို့ပြင်ကိုထွက်ပြေးတိမ်းရှောင်ကြတာဖြစ်ပြီးတချို့ကမြို့ထဲဘုံကြီးကျောင်းတွေမှာဆွေမျိုးအိမ်တွေမှာစုနေကြတယ်လို့သိရပါတယ်စစ်ကောင်စီတပ်ဟာရှမ်းပြည်နယ်နဲ့ဂရင်းနီပြည်နယ်အကြားဖေခုံမြို့နယ်အတွင်းကဝါလီစုပလိုင်ကျေးရွာကိုစစ်ကောင်စီတပ်ကမီးရှို့ဖျက်ဆီးလိုက်တဲ့အတွက်ရွာလုံးကျစ်နေပါမီးလောင်ပြကြတယ်လို့ဒေသခံတွေလည်းဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရပါတယ်ဝါလီစုပလိုင်ကျေးရွာဟာအင်ဂျင်နီယာကျော်ရှိပြီးလူဦးရေထောင်ချီနေထိုင်တဲ့ကျေးရွာဖြစ်တယ်လို့မိုးပြဲမြုံမှာတိုက်ပွဲစတင်ဖြစ်ပွားလာချိန်ကလည်းစစ်ရှောင်တွေလာရောက်ခိုလုံခဲ့ကြပြီးလက်ရှိမှာထပ်ဆင့်စစ်ပေးရှောင်နေကြတယ်လို့သိရပါတယ်ဖေဖော်ဝါရီ16ရက်နေ့တုန်းကမိုးပြဲမြုံအနီးတဝက်ကျေးရွာတွေကိုစစ်ကောင်စီအများပြားကစစ်ကြောင်းထိုးလာတဲ့အတွက်ဒေသခံဂရင်းနီပူပေါင်းတပ်ဖွဲ့တွေနဲ့ထိတွေ့တိုက်ပွဲဖြစ်ပွားခဲ့တာပါဒီကနေ့အထိ4ရက်ဆက်တိုက်တိုက်ပွဲပြင်းထန်ဖြစ်ပွားနေခြင်းစစ်ကောင်စီဘက်ကလက်နက်ကြီးတွေနဲ့ပစ်ခတ်တာတွေတင့်ကားနဲ့ပစ်ခတ်တာတွေလေကြောင်းပစ်ကူတုံးပြပြီးတိုက်ခိုက်တာတွေကြောင့်ပြည်သူအိုးအိမ်ပျက်စီးခဲ့ရပြီးတန်ရာရရှိတဲ့သူလည်းအများအပြားရှိပါတယ်ကော့ကရိတ်မြို့တောင်ဘက်ကမိုင်ကုန်းကျေးရွာထဲမှာတော့ဖေဖော်ဝါရီလ18ရက်နေ့မနက်မှာကော့ကရိတ်မြို့စစ်ကောင်စီခလာရ69နေပူခန့်လက်နက်ကြီးပစ်ကုံးကပစ်လိုက်တဲ့လက်နက်ကြီးကြီးကြောင့်ဒေသခံအမျိုးသမီးတယောက်သေဆုံးသွားပြီးအမျိုးသားတယောက်ထိခိုက်ဒဏ်ရာအပြင်းထန်ရရှိသွားတယ်လို့ဒေသခံတွေကပြောပါတယ်ချင်းလင်တက်ရဲ့အမတ်ခလာရ69နေပူခန့်လက်နက်ကြီးပစ်ကုံးကပစ်ခတ်လိုက်တာကြောင့်လက်နက်ကြီးကြီးစက်ထိမှန်တဲ့ကမိုင်ကုန်းရွာသားစောကျော်ဖော့ဒဏ်ရာပြင်းထန်ရရှိခဲ့ပြီးသူ့ရဲ့ဇနီးဖြစ်သူနန်းဖုတင်အသက်48နှစ်ကသေဆုံးသွားတာဖြစ်ပါတယ်။နေမြေကျူးကျော်ဝင်ရောက်လာတဲ့စစ်ကောင်စီတပ်စစ်ကြောင်းနဲ့ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA တပ်မဟာ6လက်အောက်ခံတပ်ရင်း29ပူးပေါင်းတပ်တွေအကြားမနေ့ညနေပိုင်းကတိုက်ပွဲဖြစ်ပွားခဲ့တာပါ။ကော့ကရိတ်မြို့အခြေဆိုင်လက်နက်ကြီးပစ်ကုံးကနေလက်နက်ကြီးမော်တာစိန်ပြောင်းနဲ့အချက်30နီးပါးလောက်ရန်တမ်းပစ်ခတ်ခဲ့တဲ့အတွက်ကမိုင်ကုန်းရွာကဒေသခံတွေရဲ့နေအိမ်တွေထိခိုက်ပျက်စီးမှုရှိခဲ့ပါတယ်။ကော့ကရိတ်ဒေသအတွင်းဖေဖော်ဝါရီလ14ရက်နေ့ကစပြီးစစ်ကောင်စီတပ်နဲ့နေကြားစောင့်တပ် BGF ပူးပေါင်းတပ်တို့က KNU တပ်မဟာ6နေမြေအတွင်းဝင်ရောက်လာလို့အန်ဖကြီးရေကြော်ကြီးကမိုင်ကုန်းကျေးရွာတွေဘက်မှနေစဉ်ဆိုသလိုတိုက်ပွဲတွေဖြစ်ပွားနေတယ်လို့ကရင်သတင်းစင် KIC သတင်းဌာနကဒေသခံတွေကပြောပါတယ်။BNN Radio ကသတင်းတွေကိုတင်ဆက်ပေးနေတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတူ16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။တချင်းမြင်းရဲ့ပူတာဝူမြို့ကောင်ပထမရပ်ကွက်အခြေခံနေရာထက်တန်းကျောင်းမှာကျောင်းသူကျောင်းသားနဲ့ဆရာဆရာမတွေကိုဗစ် -19 ရောဂါပိုးစစ်ဆေးတွေ့ရှိလို့ကျောင်းပိတ်ထားလိုက်ရပါတယ်။ဖေဖော်ဝါရီ19ရက်နေ့ကအထက်တန်းကျောင်းသူ10ဦးကျော်ကိုဗစ်ပိုးစစ်ဆေးတွေ့ရှိတဲ့အပြင်
ဖြစ်ဖွယ်လ16ရက်နေ့တုန်းကလည်း8တန်း9တန်း10တန်းကျောင်းလူကျောင်းသားတွေဆက်ဆံမှတွေပိုးတွေ့ရှိထားလို့ကျောင်းရည်ပိတ်ထားမယ်လို့ဆုံးဖြတ်ထားတဲ့အကြောင်းကျောင်းမီးပဆရာတင်းဝင်တူကပြောပါတယ်အဲ့ဒီကျောင်းမှာ8တန်း9တန်း10တန်းကျောင်းလူကျောင်းသားဆက်ဆံမှစုစုပေါင်း20ကျော်ကိုဗစ် -19 ရောဂါကူးစက်ခံထားနေရတာပါကောင်ကထောင်အထက်တန်းကျောင်းမှကျောင်းလူကျောင်းသား1000ကျော်ကျောင်းတက်နေပါတယ်စစ်ကောင်စီလက်အောက်ခံကျောင်းမှရေးဦးစီးဌာနထုတ်ပြန်ချက်အရဖြစ်ဖွယ်လ16ရက်နေ့တရက်တည်းပိုးသွေလူနာ335ဦးရှိတယ်လို့ဆိုပါတယ်မွန်ပြည်နယ်တထုံမြို့မြို့မဈေးမှာမနေ့ကနေ့လယ်ပိုင်းတုန်းကဘုံးပောက်ကွဲမှုတစ်ခုဖြစ်ပွားခဲ့လို့ဆိုင်ခန်း20ကျော်ပြိုကျပျက်စီးခဲ့တယ်လို့တထုံခရိုင်ရဲတပ်ဖွဲ့ယုံကနေသိရပါတယ်။တထုံမြို့အောက်ကျင်းရက်ကွက်မှာရှိတဲ့တထုံမြို့မဈေးဈေးကောင်းယုံမှာပောက်ကွဲမှုစတင်ဖြစ်ပွားခဲ့တာဖြစ်ပြီးဈေးဝယ်သူနဲ့ဈေးရောင်းသူ6ယောက်လောက်လည်းထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။အဲ့ဒီပောက်ကွဲမှုကိုသက်ဆိုင်ရာကတွားရောက်စစ်ဆေးခဲ့ပြီးဘဲအဖွဲ့အစည်းကလှုပ်ဆောင်ခဲ့တယ်ဆိုတာကိုတော့မသိရသေးဘူးလို့တထုံခရိုင်ရဲတပ်ဖွဲ့ယုံကတာဝန်ရှိသူတယောက်ကပြောပါတယ်။ပောက်ကွဲမှုကြောင့်ထိခိုက်ဒဏ်ရာရရှိသူတွေကိုတထုံခရိုင်ပြည်သူ့စေယုံကြီးကိုပို့ဆောင်ကူတာပေးထားရပါတယ်။တထုံမြို့မှာပောက်ကွဲမှုမကြာခဏဖြစ်ပွားနေပြီးဇန်နဝါရီ20ရက်နေ့တုန်းကလည်းတထုံမြို့နယ်ကနေထိုင်းနိုင်ငံဘက်ကိုတွေ့တန်းထားတဲ့ gas pipeline မှာပောက်ကွဲမှုတစ်ခုဖြစ်ပွားခဲ့ပါတယ်ရှင်။ဒီကသတင်းတွေကိုတင်ဆက်ပေးနေတာဖြစ်ပါတယ်နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line to 16 meter 16.3 megahertz မှာဖမ်းယူနားထောင်နိုင်ပါတယ်စစ်ကောင်စီခန့်ပြည်ထောင်စုရဲကောက်ပွဲကော်မရှင် USC ကနိုင်ငံရေးပါတီတွေရဲ့ရံပုံငွေငွေကြေးနဲ့ပြည်စည်းစည်းရင်းတွေစစ်ဆေးဖို့စင့်ခေါ်မှုကိုလက်မခံဘူးလို့ရှမ်းတိုင်းဒေသများဒီမိုကရေစီအဖွဲ့ချုပ် SNLD ပါတီတာဝန်ရှိသူတွေကပြောပါတယ်စစ်ကောင်စီကော်မရှင်ကအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD နဲ့ရှမ်းတိုင်းဒေသများဒီမိုကရေစီအဖွဲ့ချုပ် SNLD တို့အနေနဲ့ UEC ရန်ကုန်ရုံးခွဲမှာဖြစ်ပွဲလာ14ရက်နေ့ကနေ18ရက်နေ့အတွင်းလာရောက်စစ်ဆေးခံဖို့အကြောင်းကြားထားပါတယ် SNLD ပါတီတွက်ဖက်တွင်ရင်မှုတည်ဆိုက်ကြော်ညွန့်ကတော့စစ်ကောင်စီကော်မရှင်ရဲ့စင့်ခေါ်မှုကိုမတွားနိုင်ကြောင်းနဲ့အခုကိစ္စအပေါ်တဆုံတရာမှတ်ချက်မပေးလို့ဘူးလို့လဲတန်လွန်တိုင်းကိုပြောပါတယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီကလည်းအာဏာသိမ်းပြီး USC ကိုအသစ်ဖွဲ့လိုက်တဲ့စစ်ကောင်စီရဲ့လုပ်ရက်ဟာဥပဒေနဲ့မညီတဲ့အတွက်စစ်ဆေးမှုကိုလက်မခံဘူးလို့ပါတီရဲ့တာဝန်ရှိသူတို့ကပြောဆိုထားပါတယ်မြန်မာနိုင်ငံမှာတော့တရားဝင်မှတ်ပုံတင်ထားတဲ့နိုင်ငံရေးပါတီ90ကျော်ရှိနေပြီးလက်ရှိမှာတော့ပါတီ60ကျော်ကိုငွေကြေးနဲ့ပြည်စည်းစင်းတွေကိုစစ်ဆေးထားပြီးလို့စစ်ကောင်စီ USC ကထုတ်ပြန်ထားပါတယ်ကျောက်ဖြူမြို့နယ်အတွင်းမှာရှိတဲ့ကျေးရွာထက်တန်းကျောင်းမှာဆရာဆရာမ20ကျော်နေထိုင်တဲ့အဆောင်3ဆောင်နဲ့နေအိမ်တစ်လုံးမီးလောင်ပျက်စီးသွားပါတယ်။ချောင်းနဲ့ကျေးရွာအုပ်စုအဝပြင်ကျေးရွာကအာထကကျောင်းအုပ်ဆရာကြီးဦးတန်းအောင်နေထိုင်တဲ့နေအိမ်အဆောင်ကနေမနေ့ကနေ့လယ်ပိုင်းလောက်ကစတင်လောင်ကျွမ်းခဲ့တာဖြစ်ပြီးဆရာဆရာမတွေနေထိုင်တဲ့နောက်ထပ်အဆောင်2ဆောင်နဲ့အနီးမှာရှိတဲ့နေအိမ်တစ်လုံးတို့ကိုပါအဝပြင်ကြေးရွာကယမိယဖဖြစ်သူဦးထွန်းကျော်လာကနရင်ဂျရာရခိုင်သတင်းဌာနကိုပြောပါရယ်မိလောင်မှုကြောင့်ကျောင်းအုပ်ဆရာကြီးအပါဝင်ဆရာဆရာမ22ယောက်ရဲ့ပစ္စည်းတွေအလုံးနဲ့အတူဆိုင်ကယ်3စီးနဲ့မိလောင်ပစ္စည်းဆုံးရှုံးသွားပါရယ်လက်တလုံးမှာတော့ဆုံးရှုံးမှုတန်ဖိုးကိုမသိရသေးဘူးလို့ဦးထွန်းကျော်လာကပြောပါရယ်ရခိုင်မှာဖေဖော်ဝါရီ1ရက်နေ့နဲ့8ရက်နေ့အတွင်းမြေပုံမျိုးနယ်မှာနေအိမ်3လုံးတန်တွဲမျိုးနယ်မှာနေအိမ်တစ်လုံးစစ်တွေမျိုးမှာနေအိမ်နှလုံးပောက်တော်မျိုးနယ်မှာနေအိမ်တစ်လုံးမြောက်ဦးမျိုးနယ်မှာတော့နေအိမ်တစ်လုံးမီးလောင်ခဲ့ပြီးတော့မြောက်ဦးမျိုးမီးလောင်မှုမှာလည်းအသက်89နှစ်အရွယ်မျက်မမြင်တဲ့အဖွားအိုတယောက်လည်းမီးလောင်မှုထဲမှာပါပြီးတော့သေဆုံးသွားခဲ့ပါတယ်ရှင်သတင်းလွှာတွေကိုဆက်လက်တင်ဆက်ပေးသွားမှာပါ။ကုန်ပစ္စည်းပို့ဆောင်မှုညှော့နှဲလာနေပြီးတော့73စီဈေးနှုန်းဇက်တိုက်မြင့်မားလာနေတဲ့အတွက်တွက်ချေမကိုက်တော့ဘဲလုပ်ငန်းတွေရပ်နားလာရတယ်လို့မွန်ပြည်နယ်ကကုန်တင်ကားပိုင်ရှင်တွေကပြောပါတယ်။အသေးစိတ်ကိုတော့တန်လွင်ထိုင်းသတင်းဌာနကမတ်မြတ်သစင်ကပြောပြပေးမှာပါရှင်။ကုန်ပစ္စည်းတင်ပို့ရမှာအဓိကအသုံးပြုနေရတဲ့73စီဈေးနှုန်းဟာစစ်တပ်အာဏာသိမ်းတဲ့တနှစ်ကျော်ကြာကာလအတွင်းမှာတလီတာကို1,900နီးပါးအထိဈေးနှုန်းမြင့်တက်လာပါတယ်။အနာမသိန်းခင်ကရာကနန်းပဲရှိခဲ့တာပါတစ်ဖက်မှာတော့ကုန်တင်ကားတွေဟာတရုတ်နယ်ဇက်ဂိတ်တွေပိတ်ထားတာကြောင့်
ကုန်သည်တွေကကုန်ပစ္စည်းပို့ဆောင်တာမရှိတော့တဲ့အတွက်ကြောင့်ကုန်ရရှိမှုရှားပါးလာတဲ့အခက်အခဲကိုရင်ဆိုင်နေရတာပါ။အခုလိုအခက်အခဲတွေကြောင့်ကုန်တင်ကားအများစုလုပ်ငန်းရပ်နားလာကြတယ်လို့ကုန်တင်ကားပါရှင်တူဦးကပြောပါတယ်။ကုန်ကားတွေကိုစည်စည်လေးလက်တဲ့ကုန်လည်းမရှိဘူးကုန်ကားတွေလည်းကားလည်းမကိုက်ဘူးနားတဲ့ကားတွေနားကုန်လည်းမရှိဘူးကျွန်တော်တို့အဲ့လိုဖြစ်နေတာကုန်ကြီးပြောင်းလို့ရာကိုကုန်တွေလည်းကြောင်းဝယ်ရင်လို့မကောင်းတော့ဘူးကျွန်တော်တို့လမ်းကြီးတရာကြီးနဲ့ဒီစီဘုန်းနဲ့ဆိုတော့ရတဲ့ကုန်ကားကားကားနဲ့ဘလို့မှတတ်နေရတော့မြေရလုံးမှာမြေရမကိုက်မှမကိုက်တော့အဲ့တက်တဲ့ဆိုက်ပြီးတော့လောပဲဆိုတော့ဘယ်သူမှမလုပ်တော့ဘူးလေချင်းနေချင်းကားကြည့်ပြီးတော့သုံးလနားသွင်းနားပေါ့အဲ့လိုနေနားရတာပေါ့နော်ဒါပြင်ကုန်တင်ကားလုပ်ငန်းရှင်တွေဟာစစ်တပ်အာဏာသိမ်းပြီးနောက်ကားပြင်ရမှာအသုံးပြုတဲ့ဆက်ဆက်ပစ္စည်းစင်းနှုံမြင့်တက်လာတဲ့အခက်ခဲနဲ့ကြုံတွေ့နေရသလိုကုန်ပစ္စည်းပို့ဆောင်ရမှာလည်းကုန်သည်တွေကတန်စာကတိုးမပေးတာကြောင့်တွက်ချေမကိုက်ကြလို့လုပ်ငန်းတွေရပ်နားလာကြတာဖြစ်ပါတယ်။ကုန်တင်ကားလုပ်ငန်းရှင်တွေရင်ဆိုင်နေရတဲ့အခက်ခဲတွေနဲ့ပတ်သက်ပြီးကုန်တင်ကားပါရှင်တူဦးကအခုလိုပဲပြောပါတယ်။ကားဆိုလို့ရှိရင်ကအရင်တော့ဆိုလို့ရှိရင်အရင်တော့ပေါ့နော်စီစည်းနဲ့ဘာနဲ့ဆက်ပြတ်လဲ။အာမူဆယ်လို့ဘာလို့ညာလို့တက်လို့ရတယ်ဒီနေရာ။ကုန်တွေရှိရအချမ်းမျိုးမှုဆယ်မှန်းတယ်ဆလားလောက်ဆက်သွားရောဘာလို့သိပင်းက60လောက်ရတယ်အစေးဒီပါနှုတ်ပြီးလို့ရှိရင်ကိုတက်30နဲ့30လောက်ပါ30 38 30အဖတ်တင်တယ်မှုဆယ်တခါတလောက်နှစ်ဆလောက်ရရင်တော့ကိုက်နေပြီအချမ်းမျိုးကိုကမှုဆယ်လည်းမရှိတော့ဘာမှမရှိတော့ဘူးကိုကသူ့ရဲ့ဘာမှလုပ်ကမရှိကြတော့ဘာမှမလုပ်တော့ဒီနေ့ထိုင်ပြီးအပားရှိရောကားရီကတော့ကုန်မရှိတဲ့ခါကျဒီနေ့ထုတ်ပြေးရထားကြရတာမွန်ပြည်နယ်မှာတော့ကုန်တင်ကားလုပ်ငန်းလုပ်ကင်သူရာနဲ့ချီရှိနေတာဖြစ်ပြီးပြည်နယ်တွင်းကကုန်ပစ္စည်းတွေကိုတော့ရန်ကုန်မန္တလေးနဲ့တရုတ်နယ်ဇက်ဂိတ်တွေအပါအဝင်တိုင်းနယ်ပြည်နယ်အသီးသီးကိုကုန်ပစ္စည်းတင်ပို့ပေးနေတာဖြစ်ပါတယ်။ဆက်ပြီးတော့စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာရွှေတူးဖော်မှုတွေများပြားလာတဲ့အတွက်အရာဝတီမြစ်ထဲမှာငါးတွေရှားပါလာနေတယ်လို့တပိုင်းတနိုင်ငါးဖန်းလုပ်ငန်းလုပ်ကင်နေသူတွေကပြောပါတယ်။ဒီအကြောင်းကိုတော့စောပွေးကတင်ဆက်ပေးထားပါတယ်ရှင်။စာဝတ်နေရေးအတွက်တနိုင်တပိုင်းငါးဖန်းလုပ်ငန်းလုပ်ကင်နေတဲ့မြစ်ကြီးနာမြို့ကကိုအတားကငါးတွေရှားပါလာတာကြောင့်ငါးရရှိမှုနည်းလာတဲ့အတွက်စာဝင်နေရေးအတွက်ရှားဖွေစားတော့ရတာပိုခက်ခဲလာတယ်လို့ပြောပါတယ်။ကျွန်တော်ကပိုက်တန်းတာမျိုးဘာလို့ညာလို့ဆိုရင်လည်းငါတော့ရတယ်အခုကတော့ပိုက်တန်းတာမျိုးဘာလို့ညာလို့ဆိုတော့ငါမရတော့ဘူး။ပိုက်မျိုးတာလို့ဆိုရင်တော့တခါမျိုးရင်တပိတ်တာတော့နှစ်ပိတ်တာတော့ရတယ်။အခုဆိုတော့အခုရအခြေအနေနဲ့ဆိုရင်တခါတလေမှငါစီတာတော့ဘာလို့ညာလို့ရတယ်စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းအရာဝတီမြေစုံနဲ့မြေကျော်တချို့မှာရွှေတူးပေါ်မှုတွေအဆမတန်များပြားလာပြီးရွှေတူးပေါ်ရမှာအုံပြတဲ့ဆက်ပစ္စည်းတွေဓာတုပစ္စည်းတွေနဲ့ငါးလျှော့တိုက်တာတွေကြောင့်ငါးတွေရှားပါးလာတာဖြစ်နိုင်တယ်လို့တငါလုံငယ်နဲ့အသက်မွေးအကြောင်းနေသူတချို့ကပြောပါတယ်။အဲ့မှာရွှေတူးနော်ရွှေတူးရဲ့အဲ့မှာရွှေတူးတော့ဒီနောက်သွားတယ်ဒီနောက်တော့ပသားတွေနော်ပသားရွှေတူးတဲ့ခါမှာယူတဲ့ပသားတွေပေါ့ဒါလည်းစားမီလို့ငါလည်းစိတ်တိုက်မှတည်တယ်ပြီးတော့ဒါလည်းမကသေးဘူးလို့ပြောမှလည်းအခုရှို့တိုက်တာတော့ရှို့တိုက်တာဘိုးကတော့ဘိုးကလို့ပြောမှလည်းငါမျိုးစိရှားပါတော့အခုဆိုရင် AOD မြေရေကိုတောက်သုံးရီအတွက်အသုံးပြုလို့မရတဲ့အပြင်ရေထိတဲ့အခါမှာရာရန်တာတွေနဲ့တဘာဝပတ်ဝန်းကျင်ပျက်စီးမှုတွေလည်းအများကြီးရှိလာတယ်လို့ဒေသခံတွေကဆိုပါတယ်ကချင်ပြည်နယ်မှာစစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းစစ်ကောင်စီရဲ့ပြည်내အုပ်ချုပ်ရေးအဖွဲ့တာဝန်ရှိသူတွေရဲ့ခွင့်ပြုချက်နဲ့စီးပွားရေးလုပ်ငန်းရှင်တွေနဲ့ကုမ္ပဏီတွေကရွှေတူးပေါ်တာတွေကိုမြစ်ဆုံအပါအဝင် AOD မြစ်ကျော်တခြားမှာလှုပ်ဆောင်နေကြတယ်လို့ဒေသခံတွေကပြောပါတယ်။လက်ရှိမှာရွှေတူးဖော်မှုတွေကြောင့်တဘာဝပတ်ဝန်းကျင်ထိခိုက်ပျက်စီးမှုတွေကလည်းအရင်ကထက်ပိုများလာတဲ့အတွက်ဒေသခံတွေနဲ့တဘာဝပတ်ဝန်းကျင်အရေးလှုပ်ဆောင်နေသူတွေကရွှေတူးဖော်မှုတွေကိုရပ်တန့်ပင်ဖို့စစ်ကောင်စီတာဝန်ရှိသူတွေကိုတောင်းဆိုထားကြပါတယ်။ဒီလိုမျိုးတောင်းဆိုထားကြပေမဲ့စစ်ကောင်စီတာဝန်ရှိသူတွေကတစုံတရာဖြည့်ရှင်းပေးတာမျိုးမရှိဘူးလို့ဆိုကြပါတယ်စစ်ကောင်စီတာဝန်ရှိသူတွေကတစုံတရာတာဝန်ယူဖြည့်ရှင်းပေးတာမျိုးမရှိတဲ့အတွက်တဘာပတ်ဝန်းကျင်ထိခိုက်ပျက်စီးမှုတွေနဲ့ AOD မြစ်ကိုအမိပြုပြီးလုပ်ကင်စားတောက်နေကြတဲ့ဒေသခံတွေဟာအခက်အခဲမျိုးစုံနဲ့ကြုံတွေ့နေရတယ်လို့ဒေသခံတွေကဆိုပါတယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD အစိုးရလက်ထက်မှာရွှေမော်တွေကိုပိတ်ထားရကတည်းစစ်ကောင်စီကအာဏာသိမ်းအပြီးမှာရွှေတူးသူတွေကတက်ဆိုင်ရအာဏာပိုင်တွေနဲ့ပေါင်းပြီးရွှေလုပ်ငန်းတွေကိုတရားမဝင်ပြန်လည်လုပ်ကင်နေကြတာဖြစ်ပါတယ်ခင်ဗျာအခုနားဆင်ခဲ့ကြရတာကတော့ BNI Radio ကနေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုနေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:15 မိနစ်ကြာထုတ်လွှင့်နေတာဖြစ်ပါတယ်
နားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ကျွန်မကအမီပါ